မင်္ဂလာပါရှင်ရေဒီယိုသတင်းထားမြေသတင်းထုတ်လွှင့်မှုအစီအစဉ်တွေကိုတင်ဆက်ပေးတော့မှာပါဒီကနေ့2022ခုနှစ်ဒီဇင်ဘာလ3ရက်စနေနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအာကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုသတင်းတိုင်းစီစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9နာရီမှပုံမှန်တင်ဆက်ပေးနေပါတယ်ရှင်။ကျမမြင့်တစင်ပါ။ရေဒီယိုသတင်းတိုင်းမြေဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ဝင်းရော့ဒေတာတဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်အတွက်ရွာလူကြီးတွေရိတ်ခါပုတ်ပေးနေရတဲ့သတင်း။ KNU ဖပွန်ခရိုင်မှာတလတွင်တိုက်ပွဲပေါင်းအကြိမ်100ကျော်ဖြစ်ပွားခဲ့တဲ့သတင်း။အာနာတိတ်22လအတွင်းစစ်ကောင်စီရဲ့လွတ်ငြိမ်းမှာနိုင်ငံရေးအကျဉ်းသား800ခန့်နှုန်းသာပါဝင်တဲ့သတင်းတွေနဲ့အတူသတင်းပေးပို့ချက်တွေမှာတော့စစ်ကောင်စီလက်ထက်မှာမတန်ဆွမ်းသူတွေပုံမှန်အကြမ်းဖက်ခံနေရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းတွေနဲ့အတူအာကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါကရင်မျိုးသားစီယုံ KNU တမဟာ6နယ်မြေဝင်းရော့ဒေသထဲမှာစစ်ရေးဝင်ရောက်လှုပ်ရှားနေတဲ့စစ်ကောင်စီတပ်အတွက်ရိတ်ခါတွေကိုရွာလူကြီးကပေးပို့နေရတယ်လို့ဝင်းရော့ဒေသနေဦးတော်လှန်ရေးလှုပ်ရှားလူငယ်တွေထံကနေသိရပါဗျ။စစ်ကောင်စီတပ်ဟာပြီးခဲ့တဲ့နိုဝင်ဘာလကုန်ပိုင်းကစပြီးတမဟာ6နယ်မြေဝင်းရော့ဒေသဖြစ်တဲ့ပလိန်ကြီးရွာတဲကိုစစ်ကြောင်းထိုးဝင်ရောက်ခဲ့ပြီးအဒီနောက်ခလေတကိုနိုင်ကြီးရွာဘက်ကိုစစ်ကြောင်းထိုးကဝင်ရောက်လှုပ်ရှားလာခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်ဟာစစ်ကြောင်းထိုးဝင်ရောက်လှုပ်ရှားလာစဉ်တွင်ဒေသခံပြည်သူတွေကိုလူသားတိုင်းကဖြင့်ဖမ်းဆီးခေါ်ဆောင်မှုတွေရှိသလိုကြေးရွာတွေတွင်လိုက်ပတ်သွားလာနေပြီးဒေသခံပြည်သူတွေအပေါ်တာစီစစ်ဆေးတာတွေလှုပ်ဆောင်နေခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒီကနေ့ဒီဇင်ဘာလ3ရက်နေ့မနက်ပိုင်းကလည်းကျိုင်းစိတ်ကြီးမြို့နယ်ဝင်းရော့ဒေသခလေကြီးရွာအုပ်စုဖရားငါးစုရွာနဲ့ခလေရွာလေးကြီးရွာတွေဘက်မှလည်းစစ်ကောင်စီတပ်ကသွာလာနေတဲ့ခီးသွွားပြည်သူတွေကိုစစ်စေးမေးမြန်းတာတွေစက်တိုက်လှုပ်ဆောင်နေတယ်လို့ဝင်းရော့ဒေတာနှွေဦးတော်လှန်ရေးလှုပ်ရှားလူငယ်တွေထံကနေသိရပါဗျ။ဒါအပြင်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကသူတို့တိုက်ခိုက်ခံခဲ့ရပါကကျေးရွာတွေပေါ်မိရှုဖျက်ဆီးသွားမယ်လို့ချင်းချောက်ထားတာဖြစ်ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလအတွင်းကတမဟာ6နယ်မြေအတွင်းမှာရှိတဲ့စစ်ကောင်စီရဲ့လွတ်ရှမ်းဂိတ်စခန်6နှစ်ခွာနဲ့တောင်ကလေးရဲစခန်းတွေကို KNLA ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်ခလေတကွန်တိုင်းပလိန်လွတ်ရှံစတဲ့ဒေသတွေထဲကိုစစ်ကောင်စီတပ်ကအင်အားအများပြားနဲ့စစ်ကြောင်းထိုးဝင်ရောက်နေတာဖြစ်ပါတယ်။ဒီလိုစစ်ကောင်စီတပ်ရဲ့စစ်ရေးဝင်ရောက်လှုပ်ရှားမှုအခြေအနေတွေကြောင့်နှစ်ဖက်တိုက်ပွဲဖြစ်ပွားလာမှာကိုစိုးရိမ်နေတဲ့အတွက်ကျေးရွာတချို့ကဒေသခံပြည်သူတွေတချို့ဟာကြိုတင်တင်းရှောင်လာတွေလည်းရှိခဲ့တယ်လို့လည်းသိရပါတယ်။ကရင်မျိုးသားစီယုံ KNU ထိန်းချုပ်နယ်မြေဖာပုန်ခရိုင်တမဟာ9နယ်မြေထဲမှာစစ်ကောင်စီ BGF တပ်ဖွဲ့နဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်တို့ကြားနိုဝင်ဘာလ1ရက်အတွင်းတပ်ပွဲပေါင်းအကြိမ်100ကျော်ဖြစ်ပွားခဲ့တယ်လို့တမဟာ9ကသတင်းထုတ်ပြန်ပါတယ်။ KNU ဖာပုန်ခရိုင်အတွင်းစစ်ရေးဝင်ရောက်လှုပ်ရှားပြီးလူခွင့်ရေးချိုးဖောက်ဆောင်ရွက်နေတဲ့စစ်ကောင်စီတပ်နေကြာဆောက်တပ် BGF တို့နဲ့ KNLA တမဟာ9တို့အကြားပြီးခဲ့တဲ့နိုဝင်ဘာလ1ရက်နေ့ကနေ30ရက်နေ့အထိတလအတွင်းတိုက်ပွဲပေါင်း116ကြိမ်ဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီနဲ့ BGF တပ်ဘက်က69ဦးသေဆုံးပြီး52ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။စစ်ကောင်စီဘက်ကသေဆုံးသူတွေထဲမှာတက်တက်တူဦးပါရှိပြီးဒဏ်ရာရရှိသူစီးရင်ထဲမှာဖို့တူဦးပါရှိတယ်လို့တမဟာ9ကဆိုပါတယ်။နှစ်ဖက်ထိတွေ့ရင်ဆိုင်တိုက်ပွဲအတွင်း KNLA ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်တမဟာ9ဘက်က5ဦးကြဆုံးခဲ့ပြီး26ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါ့အပြင်စစ်ကောင်စီတပ်ဟာဖပွန်ခရိုင်အတွင်းကနေရာ၄နေရာမှာလေရင်နဲ့ဘုံးကျဲတိုက်ခိုက်မှု၄ကြိမ်ပြုလုပ်သွားခဲ့ပြီးစာတင်ကြောင်ဖျားကြောင်ပါဝင်လူနေအိမ်တွေလည်းထိခိုက်ပျက်စီးသွားခဲ့တယ်လို့သိရပါတယ်။ KNU ဖပွန်ခရိုင်ထဲမှာစစ်ကောင်စီနဲ့ BGF တပ်တို့ရဲ့စစ်ရေးလှုပ်ရှားမှုနဲ့လူခွင့်ရေးချိုးဖောက်ဆောင်ရွက်မှုတွေကြောင့်ဒေသခံပြည်သူသသိန်းနီးပါးဟာဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရပြီးလူသားချင်းစာနာမှုအကူအညီတွေလိုအပ်လျက်ရှိနေတယ်လို့စစ်ရှောင်ရင်ကူညီဆောင်ရွက်ပေးနေသူတွေကပြောပါတယ်
Sita anak tay nara, nasana lah tuin sekarang sih ga. Nengen tuan si, ajen orang duit ga, ajen daru go. Biar ganie, si cinti luyen cinta kuin be akhbi me. Adi teh ma, nengen ye ajen da si ya ga nong da bawin elo. Tuh deh na apa itu biade, ISP ni marga topya mare. Di dalam je zongo Vicky ga tensa beta mare. Sekarang sih ha, pikir ni anak tay bi kasa, fevoi lah seni ni ma. Ajenda na taung tu nang tu ya jo, ibra lama na taung tu nang li ya jo, song lama na taung na taung ku se jo, auto ba lama ngarang caya tu se jo ku, lu nying chanda kuin pike bare. Aku ni fevoi lah seni ni ma le, ajenda si ya jo, mas lama ngau, ibra lama taung caya jo ne, noe masa kuni ni ma, ngarang kuni ya kuni se jo ti, jadi ngani lu nying chanda kuin pike kira ba. Tapi mesek kau sih, lu nying chanda kuin pide, ajenda susu bang. ชาวต่างนักท่องคนยาจอดเหรอไหนไงยังจะได้งานรองจอดได้ป่าวในลูไอเอสพีมีมากะอีพีพีเนี่ยลุลเลตเตอร์มีเดียรีเอ็มแมตเตอร์ริโกลลลามีตลาดพิสูปีทบียนทาราวะเสกาวสีลุงยังชนะกวนเทมาไหนไงยังจะได้ป่าวในหมู่เนปานี่เรื่องเช่นนี้เนี่ยปัตตาบีไหนไงยังจะได้มีกุญย์สังเสวยเต็งอีพีพีดาวน์ชีดูดูกะคุลูเบตงเปียนไลปาร์เร เซลล์สุดานี่ลูกชายของพี่เด็กเข้ามาที่ถ้าเราอยากจะไปมุ่งเจนาริกูอันนี้อาบีอาสุบีโอในเงี้ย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 เจนาริกูอันนี้อาบี
လွတ်ပေးတာဖြစ်ပါတယ်ဒါကအခုမှမဟုတ်ပါဘူး KSS ဆက်ဒီဆက်နာရှင်တွေအဆက်ဆက်မှာကျင့်သုံးခဲ့တဲ့သူတို့ရဲ့နိမ့်နာတွေဖြစ်ပါတယ်စက်ကောင်စီရဲ့ပြစ်ဒဏ်လွတ်ငင်းခွင့်နဲ့ပြန်လည်လွတ်လာသူတွေအနေနဲ့နောက်တစ်ချိန်ပြစ်မှုထပ်မံကျူးလွန်ရင်ကြားခံမှုရှိတဲ့ပြစ်ဒဏ်ကိုပါထပ်မံကြားခံရမယ်ဆိုတဲ့အချက်နဲ့လွတ်ငင်းခွင့်ပြုလိုက်တာဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလက်ရှိလာကတော့စစ်ကောင်စီကလွတ်ငင်းခွင့်ပြုခဲ့ပေမဲ့နိုင်ငံတလန်တရားမှာပြစ်မဲ့ရဲသားတွေကိုဖမ်းဆီးတပ်ဖြတ်တာတွေတာလွန်အင်အားတွေစစ်လေရင်နဲ့ဘုံကျဲတိုက်ခိုက်မှုကိုလူမဆန်အောင်နေ့စဉ်ရက်ဆက်ပြုကျင့်နေဆဲဖြစ်တယ်လို့ပြီးခဲ့တဲ့နိုဝင်ဘာလ18ရက်နေ့ကအခြေပြမိန့်ခွန်းမှာပြောဆိုထားပါတယ်ဒါအပြင်အာနာသိန်းစစ်အုပ်စုဟာမိစတစ်ဖက်ရေမုတ်တစ်ဖက်ဖြူဟာကိုတုံးပြီးတညာတနာမှုရှိသလိုနဲ့ရက်ဆက်ယုံမှမှုဇေယျအပြည့်ရှိတယ်ဆိုတာသတိချကြဖို့ကိုလည်းအလေးနဲ့တိုက်တွန်းထားပါတယ်စစ်တပ်အာနာသိန်းနဲ့22လတာကာလအတွင်းနိုင်ငံတော်ံဒီမိုကရေစီအရေးလှုပ်ရှားသူတွေနဲ့အယက်သားပြည်သူ2553ဦးကြာဆုံးခဲ့ရပြီး�ဖမ်းဆီးချုပ်နှောင်ခံရသူပေါင်း16,000ကျော်အထိရှိနေတယ်လို့နိုင်ငံရေးအကြံသားများကူညီဆောင်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်သတင်းပိပုတ်ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်မတန်ဆွမ်းသူတွေဟာအာဏာသိမ်းစကောက်စီလက်ထက်မှာကူညီဆောင်ရှောက်မှုတွေအပြည့်အဝမရတော့သလိုအကြံဖတ်မှုတွေကိုပါပုံမကျူးလွန်ခံနေရတယ်လို့မြန်မာနိုင်ငံမတန်ဆွမ်းသူများခွင့်တူညီမျှပူးပေါင်းဆောင်ရွက်ရေးကော်မတီ MCERP ကသတင်း Time ကိုပြောပါရယ်ဒီအကြံပြည့်စုံကိုတော့မြရမုံကတင်ဆက်ပေးထားပါရယ်စစ်တပ်အာဏာသိမ်းပြီးနောက်မတန်ဆွမ်းတွေဟာပညာရေးကျန်းမာရေးအလုပ်ကိုင်းခွင်လန်းနဲ့အသက်ရှင်တန်းခွင့်အပါအဝင်အဖက်ဖက်ကနေအခွင့်အရေးအလုံးနှီးပါဆုံးရှုံးနေရတယ်လို့ကူညီမှုဆောင်ရှောက်မှုတွေရရှိတော့ခြင်းမရှိပါဘူးအဲ့ဒီထဲမှာတော့စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေဟာသူတို့ကိုမထောက်ခံပါကမတန်ဆွမ်းတွေကိုနေအမျိုးမျိုးနဲ့အကြမ်းဖက်တာတွေပြုလုပ်နေတယ်လို့တိုက်ပွဲတွေဖြစ်ပွားရာဒေသတွေမှာလည်းမတန်ဆွမ်းတွေကိုအကြောင်းမဲ့ဖမ်းဆီးတပ်ဖြတ်မှုတွေကိုဆက်တိုက်ကျူးလွန်နေတာဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကမတန်ဆွမ်းတွေကိုအကြောင်းမျိုးမျိုးပြကအကြမ်းဖက်တာတွေပြုလုပ်နေတာကြောင့်မတန်ဆွမ်းတွေရဲ့အခွင့်အရေးတွေအလုံးဆုံးရှုံးနေရတယ်လို့မြန်မာနိုင်ငံမတန်ဆွမ်းသူများခွင့်တူညီများပူးပေါင်းဆောင်ရွက်ရေးကော်မတီ MCERP ဥက္ကဋ္ဌဦးစော်လင်းထွန်းကပြောပါတယ်ဘလိုမျိုးချုပ်ပေါက်ခံရလဲဆိုတော့သူတို့တွေကခုဆိုရှင်မတင်ငါတာလို့ဟိုဘလိုသူတို့ဖြစ်လို့ရှင်သူတို့ကအကြမ်းဖက်တာပဲဥပမာထားပါဆိုနားမကြတဲ့လူတယောက်ဆိုလို့ရှင်ရက်လို့ပြောလို့မရက်လို့ရှင်ဒီလူဘာကြောင့်ဖြစ်တာလဲဆိုတော့သူအဖြေမရအောင်မရက်ဘူးဆိုတာဒါထွက်ပြေးတာပဲဆိုပြီးတော့တနေ့ဖြစ်တယ်လေနောက်ပြီးတော့ကျွန်တော်တို့တွေမတန်ဆွမ်းသူတွေမလို့ချုပ်စကားပြေးတာစကားထင်လို့ကြောင်ပြန်ချက်ချင်းမပြောနိုင်လို့ရှင်လေမပြောရကောင်းလားဆိုပြီးတော့အဲ့လိုမျိုးသူတို့လက်တွေပါပြီးအကြမ်းဖက်ပြီးတော့နှိစက်တာတို့ရိုက်နှက်တာတို့ဒါမျိုးတွေကိုခံရတာပေါ့ဒီလိုမျိုးလူတွေကိုမတင်ငါဘူးကိုယ့်ကိုထောက်ခံတယ်လို့မဟုတ်ဘူးထင်သမျှဒီလိုမျိုးအကြမ်းဖက်လုပ်မယ်ဆိုလို့ရှိရင်
အဲ့ဒီအချိန်မှာမတန်ဆွမ်းသူတွေကပို့ပြီးတော့ခံရတဲ့တားခေါင်တွေဖြစ်လာတယ်။အခက်ခဲတွေခွင့်ရီးတွေကိုဆုံးရှုံးနေရတဲ့အခြေအနေမှာတော့ရှိနေတာပေါ့။ဒါအပြင်မတန်ဆွမ်းနေဟာအရင်ကာလထဲကလူကောင်းတွေထက်အခွင့်အရေးအနည်းငယ်သာရရှိထားရမှလက်ရှိစစ်ကောင်စီအာဏာသိမ်းပြီးနောက်ငကိုရရှိထားတဲ့မတန်ဆွမ်းအခွင့်အရေးအလုံးနီးပါးဆုံးရှုံးသွားသလိုဥပဒေအရရပိုင်ခွင့်တွေကိုပါဆုံးရှုံးနေရတယ်လို့ဆိုပါတယ်။မတန်ဆွမ်းသူတွေအနေနဲ့အကြောင်းမျိုးမျိုးကြောင့်အကြမ်းဖက်ခံရပါကစစ်ကောင်စီဘက်ကကူညီဆောင်ရွက်ပေးတာတွေမရှိတော့တဲ့အတွက်တရားမျှတမှုတွေမရှိတော့ဘူးလို့ MCERP ဥက္ကဋ္ဌဦးစောလင်းထွန်းကဆက်ပြောပါတယ်။အာနာသိန်းနှစ်တာကာလအတွင်းပေါ့နော်ကျုံမတဆွမ်းသူတွေရုံသွားအလုသွားအပြင်သွားပေါ့နော်သူတို့ဟိုဈေးသွားတာတို့ဖုန်းအလုခံရတယ်ရိုက်ခံရတယ်ဟိုလက်စွပ်တွေဖြတ်ရိုက်ခံလုခံရတယ်ဒါပေမဲ့သူတို့မှာခုခံဖို့ကလည်းသူတို့မှာအားနေတဲ့ဘိုင်းလည်းရှိရယ်ပေါ့နော်ခုခံနိုင်ဟိုမတက်တာမခံရတာပဲကျေးဇူးတင်ရမယ်ကျုံနေရာဒီမှာလည်းဟိုအကျမ်းဟိုပေါ့လိန်ပိုင်းဆိုင်ရာအကျမ်းဖတ်ခံရရှိအင်းတွင်မှာပဲဖြစ်ဖြစ်ရက်ွက်ထဲမှာပဲဖြစ်ပေါ့နော်ဒီကာလမှာလေအဲ့တော့ဒါပေမဲ့တရားမျှတမှုကရဲစခန်းတို့ဟိုရက်ွက်လူကြီးတို့တော့ပြောရမယ်သူတို့တွေကဒါတွေကိုဒီချိန်မှာအူစားပြီးပြီးတော့မစင်စားဘူးမလုပ်ပါနဲ့တော့ဖြေလဲပါတော့ဖြေမှာမဟုတ်ပါဘူးထူမှာမဟုတ်ပါဘူးဆိုပြီးတော့ခုအစင်းကြီးပြိလိုက်တယ်ပေါ့နော်အဲ့လိုမျိုးအရှိကိုရောက်မသွားတော့ဘူးသူတို့ရဲ့တရားမျှတမှုတွေကိုမရရှိတဲ့အချိန်လေးမှာလေဖြစ်နေတယ်ပေါ့နော်မတန်ဆွမ်းနေဟာစစ်ကောင်စီကအာဏာသိမ်းပြီးနောက်ရှင်းနေမိသားအခွင့်အရေးတွေကိုပါဆုံးရှုံးနေရတဲ့အတွက်ရုပ်ပိုင်းနဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေပါရှိလာနေတယ်လို့သိရပါတယ်စစ်ကောင်စီကတော့မတန်ဆွမ်းနေရဲ့အခွင့်အရေးများဆိုင်ရာအတွက်အရင်းမပြောက်မတင်ွေကျပ်3ဘီလီယံထားရှိပြီးမတန်ဆွမ်းနေကိုထိထိရောက်ရောက်ထောက်ပံ့ပေးသွားမယ်လို့ပြီးခဲ့တဲ့အောက်တိုဘာ25ရက်နေ့ကမတန်ဆွမ်းသူများရဲ့အခွင့်အရေးများဆိုင်ရာအမျိုးသားကော်မတီရဲ့အစည်းအဝေးမှာပြောဆိုခဲ့ပေမဲ့လက်တွေ့မှာတော့ထောက်ပံ့မှုမရရှိကြပါဘူး။လက်ရှိမှာစစ်ကောင်စီကထောက်ပံ့ပေးတာမရှိသလိုအလုတ်ကိုင်းအခက်ခဲတွေကြောင့်မတန်ဆွမ်းတွေဟာစားဝတ်နေရဲ့အခက်ခဲနဲ့ရင်ဆိုင်နေရသလိုကျန်းမာရေးကအစအရင်လိုစောင့်ရှောက်မှုမရှိမရရှိတော့တာကြောင့်ပုံမဆိုးရတဲ့အခြေအနေနဲ့ကြုံတွေ့နေရတာဖြစ်ပါတယ်မြန်မာနိုင်ငံမှာတော့2019ခုနှစ်ကြားဖြတ်လူဦးရေတကောင်စီရဲ့အရာနိုင်ငံလူဦးရေရဲ့စနစ်တမ်း800ခန့်တော့ဟာမတန်ဆွမ်းသူတွေဖြစ်ပြီးလက်ရှိဖြစ်ပွားနေတဲ့ပဋိပက္ခတွေကြောင့်လည်းမတန်ဆွမ်းအရေးအတွက်တိုးလာနိုင်တယ်လို့မတန်ဆွမ်းအရေးကူညီဆောင်ရွက်ပေးနေတဲ့အဖွဲ့အစည်းတွေကနေသိရပါတယ်ပြာပြည်နယ်တဲ့ကဆက်ဆောင်ပြည်သူ2000ကျော်ဟာစစ်ကောင်စီဘက်ကစာနယ်ရိုက်ခါဆေးဝါးအပဝင်ဖြက်လေးဖြက်ဖြက်တောက်ခံထားရတာမကြခဏဆိုသလိုဆက်ဆောင်စခန်းတွေထဲလက်နက်ကြီးပစ်ခတ်မှုတွေကိုအကြီးအကျယ်ရင်ဆိုင်နေရတာဖြစ်ပါတယ်။ဒါကြောင့်ပြာပြည်နယ်တဲ့ကဆက်ဆောင်တွေအနေနဲ့လက်တလောကာလမှာဘလို့အခက်ခဲတွေကိုရင်ဆိုင်နေရလဲ။ကျမရေးပြဿနာတွေနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီရရှိမှုအခြေအနေတွေနဲ့ပတ်သက်ပြီးစစ်ဆောင်ရေးကူညီပေးနေသူတို့ကိုအာသစ်ကဆက်သွယ်မေးမြန်းထားပါတယ်။အရင်ဆုံးစစ်ဆောင်စခန်းတွေကစစ်ဆောင်ပြည်သူတွေအနေနဲ့ဘယ်လိုအခက်ခဲတွေကိုဆက်လက်ရင်ဆိုင်နေရလဲ။ခုလက်ရှိစစ်ဆောင်တွေကခက်ခဲနေရလားဆိုတော့ခဏလေးလို့ပဲကိုယ့်ရဲ့ကျွန်တော်ဒီရိခာပိုင်းဆိုင်အောင်ပေါ့နော်။ရိခာပိုင်းဆိုင်အားကတော်တော်များများတော့ခက်ခဲကြုံတွေ့နေရတယ်ပါပြလက်ဆိုတော့ခုနပြောလို့ပဲဒီလမ်းကြောင်းပိန်းဆုံးမှုကလည်းအရင်ထက်ပိုပြီးတော့မှဆစ်ဆစ်ကြမ်းတမ်းတာများလည်းရှိတယ်ပြီးတော့မှဒီအေတိုက်ဆက်ဒီဘယ်လိုမှဒီစကားစားဖက်ကဒီထိုးဆစ်ဆန္ဒမျိုးတွေလည်းရှိလာတာပေါ့နော်ကျွန်တော်တို့ဒီဝယ်ယူချန်ပီယံဝယ်ယူဝင်ချဲရေးမှာတော်တော်လေးခက်ခဲဖြစ်လာတဲ့အခါကြောင့်ဆက်ဆောင်လည်းဒီရိခာနဲ့ပတ်သက်ပြီးတော့မှခက်ခဲကြုံတွေ့နေရပါတယ်လို့ပြီးတော့ဒီဘယ်လိုဖြစ်ရှင်းလဲဆိုတော့ကျွန်တော်တို့ကဟိုဒီတချို့ဒီပြီးခဲ့တဲ့3လမှာဆန်စပါ site ပြိုးလိုက်ရတာပေါ့နော်အဲဒီအချိန်လဲမိသေးတယ်ပြီးတော့မှရိတ်သိမ်းချိန်ကာလလဲဟောတာနည်းနည်းမိသေးတဲ့ခါကျတော့ကျွန်တော်တို့ဒီဆက်ဆောင်ဆီယာဆန်တွေဝယ်တယ်ဝယ်ပြီးတော့မှကျွန်တော်တို့ဟိုပါပြန်ချိတ်တယ်ချိတ်ပြီးတော့မှဒီဟိုပါဆက်ဆောင်တွေကိုပြန်ဝေပြီးတာမျိုးရှိတယ်ပေါ့နော်ကျွန်တော်တို့လက်ရှိဒီလိုပဲဖြစ်ရှင်းရတယ်ပါပြီးတော့ဆန်တွေကိုကျွန်တော်တို့မြို့ပေါ်ကနေပြီးတော့မှဒီဆက်ဆောင်စကန်တိအဲတက်လာတယ်ဆိုရင်မလွယ်ဘူးပေါ့နော်ကျွန်တော်တို့ဒီလမ်းကြောင်းပိတ်ဆို့မှုရာရဲ့ဟိုပြီးတော့မှဒီခုနပြောတဲ့စစ်စီကျန်တဲ့ရဲ့အခါကျတော့ကျွန်တော်တို့ဟိုမတည်လာနိုင်တဲ့အခါကျတော့ခက်ခဲဖြစ်တာပေါ့နော်ဟုတ်စစ်ဆောင်စခန်းတွေမှာကလေးနဲ့လူကြီးတွေကဘယ်လိုစမရေးပြဿနာတွေကိုရင်ဆိုင်ကြုံတွေ့နေရပါသလဲအခုကကျွန်တော်တို့ဒီဆောင်းရာဒီရောက်နေတဲ့အခါကျတော့ဟိုပါလဲဒ
di yekane yekasa te di kana sewa bo no sewa mulo la mu ri phin ne khu di pruso naw phe chan de se shaung de tin niya ma so yin chano de clear lu ji ba phya na mu ko chong twi niya la bo no အဲ အဲ့ နေရာက တော်လေး ရခောင် တယ် ပြီး တော့ မှ အခု ဆေး ရိတ်ခါ တော့ မှ တဲ့ လို့ မရဘူး ဆို ရင် ကျွန်တော် ဆေး ဆို ပို့ ဆိုး တော့ ပေါ့ နော် ဆေးဝါက စကစဲက ဒီ စကစဲ ဖက် တယ် ယူခွင့် ပိတ် ထား တဲ့ ခါ ကျတော့ ကျွန်တော် တို့ ဒီ မရှိ ရှိ တဲ့ ဆေး နဲ့ ပဲ ကျွန်တော် အသုံး ပြု နေ ရ တယ် တချို့ ဆေးဝါ တွေ ဆို လဲ expire ဖြစ် တယ် ပေါ့ နော် expire ဖြစ် တော့ လဲ အဲ ကျွန်တော် ပြန် သုံး နေ ရ တာ မျိုး ရှိ တယ် ဗျ ဟုတ် Now the Kuga sick on Sipaga, Luda Jin Sanamu Sanya Nanga Akuni to go Paitaro, fish on the Atra Balati, a cacade pinile. The Luda Jin Sana, Tautamu, but the Bidoma Nanga Gungi, Elegion, and Doti, Yalos on a Murum Shoe, Bono, and you reale to do Yellows on Chaka, the Sakasaya, the Lenum Alma, Dwani, and Sakasaya commuted area, Mabe, Dwalo Shabini, and a Kajoro, General Dika. Lo at the deep head, the most of the jaw or the toilet on the master sham the other, the aquatic corroma pain, I bono, a jamlo, the angel let it here, a loss on a room, a sheep, yah. A jamlo let general the yakagule, the loo, pidu, and a pidu, the same pian, piruma, good, and you when she did a bono, zero the you and puerto the child, and you, puerto, and a good, and you, she did, yah. ဒီနောက်ပိုင်းကာလတွေမှာဆိုရင်စစ်ကောင်စီဘက်ကစစ်ဆောင်စခန်းတွေထဲကိုလက်နက်ကြီးပစ်ခတ်တာတွေကိုတွေ့နေရတယ်ဒီအချိန်တွေမှာစစ်ဆောင်ပြည်သူတွေအနေနဲ့ဘလို့နေထိုင်ရပါသလဲလက်နက်ကြီးကတော့နေတိုင်းပစ်နေတယ်ပေါ့နော်ဒီအဲဒီလိုပါပဲကျွန်တော်တို့ဒီလုံချောင်းညမှာပဲတော့ပုံးနေရတော့ပေါ့နော်ဘာဖြစ်လဲဆိုတော့ဒီအခုတော်တော်တိုက်ပွဲကလည်းနည်းနည်းပြင်းထန်လာတာမျိုးရှိတယ်အဲကြောင့်မ
ော်ထိခိုက်တော့မရှိသေးဘူးပြီးခဲ့တဲ့ဒီမင်းညားကတမန်လေးကပြည်တာမျိုးရှိတယ်ဗျနောက်ဆုံးအနေနဲ့စစ်ဆောင်တွေအရင်နဲ့ပတ်သက်ပြီးဖြည့်ဆွတ်ပြောချင်တာရှိရင်ပြောပြပါဦးကျွန်တော်တို့ဒီဖက်အေးဒီထက်မကအကူအညီလိုပါလိုနေပါသေးတယ်အဓိကသူတွေဖြစ်တဲ့စစ်ဆောင်တွေလည်းပြည်သူတွေပေါ့နော်ဒီရိတ်ခါပိုင်းဆိုင်ရာတွေရောကျွန်တော်တို့လိုအပ်မှုတွေအများကြီးရှိနေပါသေးတယ်ဆိုတော့အကြောင်းလေးပဲပြောပြချင်ပါတယ်ခင်ဗျဟုတ်ကျေးဇူးပါနိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ပါကစ္စတန်လက်နက်ကိုင်အဖွဲ့ဝင်တွေကိုအကြမ်းဖက်သမားတွေဖြင့်အမေရိကန်အစိုးရကအတိအလင်းကြီးညာလိုက်ပါတယ်။ဒီသတင်းပြည်စုံကိုအာတစ်ကတင်ဆက်ပေးထားပါတယ်။အိန္ဒိယနိုင်ငံအတွင်းမှာရှိနေတဲ့ AK ဒါအဖွဲ့ဝင်3ဦးနဲ့ TREE Taliban Pakistan TTP ရဲ့အကြီးအကဲရရှိတဲ့ဦးကိုအကြမ်းဖက်သမားတွေအဖြစ်အမေရိကန်အစိုးရကသတ်မှတ်ကြီးညာခဲ့ပါတယ်။ဒီဇင်ဘာလတရနေ့ကထုတ်ပြန်လိုက်တဲ့ထုတ်ပြန်ချက်မှာအိုဆမာမက်မိုရီလက်ထောက်ဖြစ်သူအတက်ယာဟာဂိုရူရီနဲ့လက်နက်ကိုင်အဖွဲ့အထွတ်လူသစ်စုဆောင်းတာကိုကြီးကြပ်ပေးရတဲ့မိုဟာမက်မာရစ်တို့ကိုအထူးသတ်မှတ်ထားတဲ့ကမ္ဘာလုံးဆိုင်ရာအကြမ်းဖက်သမားတွေဆီမှာထည့်သွင်းဖို့ပြလိုက်တာပါ TTP ရဲ့လက်ထောက်အကြီးကဲခွာရီအန်ဂျက်ကိုပါကစ္စတန်တာလီဘန်ကိုလည်းခေါ်တွင်ပြီးအဂျက်ဟာပါကစ္စတန်နိုင်ငံရဲ့အနောက်မြောက်ပိုင်းပြည်နယ်တစ်ခုအတွင်းမှာရှိတဲ့စစ်စင်ရေးတွေကိုကြီးကြပ်ရသူလည်းဖြစ်ပါတယ်အမေရိကန်တရားစီရင်ပိုင်ခွင့်အရဒီလိုသတ်မှတ်ထားခြင်းခံရတဲ့ပုဂ္ဂိုလ်တွေရဲ့ပိုင်ဆိုင်မှုတွေနဲ့အကျိုးစီးပွားတွေအားလုံးကိုပိတ်ဆို့ပြီးအမေရိကန်နိုင်ငံသားအားလုံးနဲ့အယောင်ဝယ်ပြုလုပ်မှာကိုလည်းတားမြစ်လိုက်တယ်ဆိုပြီးတော့ကြီးညာချက်မှာဖော်ပြထားတာပါအာဖဂန်နစ္စတန်နဲ့ပါကစ္စတန်မှာလှုပ်ရှားနေတဲ့လက်နက်ကိုင်အဖွဲ့တွေရဲ့ချိန်ချောင်းမှုတွေကိုချိန်မုံဖို့အမေရိကန်အတွေနဲ့အကြမ်းဖက်မှုတုတ်ပြန်ရေးကရီးယားအစိုးရကိုအတုံးပြုတ်ကိုကြေညာထားပါကြောင်းနိုင်ငံရဲ့ဝန်ကြီးအန်တိုနီဘလင်ကန်ကပြောပါရယ်နိုင်ငံတကာအကြမ်းဖက်သမားတွေအာဖဂန်နစ္စတန်မှာပြစ်ဒဏ်ကဲမဲ့စွာလှုပ်ရှားဆောင်ရွက်နိုင်မှုမရှိတာကိုသိမြင်နိုင်ဖို့တပ်ဆိုင်ရာတုတ်ပြန်ရေးအတိုင်းအတာအားလုံးကိုဆက်လက်အသုံးပြုထားမှာဖြစ်တယ်လို့သူကထပ်လောင်းပြောခဲ့တာပါပါကစ္စတန်အစိုးရနဲ့6လကြာအပြစ်ကတ်ရဆဲရေးတရားဝင်အဆုံးသတ်ကြောင်းပါကစ္စတန်တာလီဘန်တို့ကအခုသတင်းပတ်အစောပိုင်းကကြေညာပြီးတဲ့နောက်အမေရိကန်ဟာသူ့ရဲ့ဆုံးမချက်ကိုအတိအလင်းကြေညာခဲ့တာလည်းဖြစ်ပါတယ်တခါအာကစားသတင်းမှာတော့ပေါ်တူဂီကိုအနိုင်ယူပြီးတောင်ကိုရီးယားတင်ဆုံးဖြတ်စစ်ကိုတက်ရောက်သွားတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ခင်ဗျာတောင်ကိုရီးယားတင်ဟာပြိုင်ဘက်ပေါ်တူဂီတင်ကိုနောက်ကျတွင်းကိုနဲ့အနိုင်ယူပြီး2022ခုနှစ်ကာတာကမ္ဘာဖလားပြိုင်ပွဲရဲ့ဆုံးဖြတ်ပွဲစဉ်အစီကိုတက်ရောက်သွားတာဖြစ်ပါတယ်ဆိုရောင်မင်းရဲ့တောင်ကိုရီးယားတင်ဟာနာကျင်ချိန်မှာတွင်းယူနိုင်ခဲ့တဲ့တွင်းကိုတွေကြောင့်ပေါ်တူဂီတင်ကို2ဂိုးတကူရလက်နဲ့အနိုင်ယူပြီးအုပ်စုတွင်းပြိုင်ဘက်ဥရုဂွေးတင်နဲ့ရမှတ်တူဂိုးကွာချချက်အတားနဲ့နောက်တစ်စီကိုတက်ရောက်နိုင်ခဲ့ပါတယ်ဒီပွဲနိုင်ရလက်ကြောင့်တောင်ကိုရီးယားတင်ဟာ16တင်ဆုံးထွက်အဆင့်မှာပူဆွဲဖို့ရေပန်းစားနေတဲ့တောင်အမေရိကအတင်ဘရာဇီးအတင်နဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်တောင်ကိုရီးယားနဲ့ဘရာဇီးအတင်တို့ရဲ့ဆုံးထွက်ပွဲစဉ်တွေကိုတော့လာမယ့်ဒီဇင်ဘာ6ရက်နေ့မနက်တနာရီခွဲအချိန်မှာရှင်ပြိုင်သွားဖို့ရှိနေတာပါ
2022ခုနှစ်ကာတာကမ္ဘာ့ဖလားပြိုင်ပွဲမှာတော့အာဆာဆောင်ကနေဆုံးထွက်အဆီကိုတောင်ကိုရီးယားဂျပန်ဩစတြေးလျအပါအဝင်အတင်း3တင်းထိတက်ရောက်နိုင်ခဲ့တာပါတောင်ကိုရီးယားအတင်းကတော့အေရှန်ပြစ်လက်ခံကျင်းပခဲ့တဲ့ပြီးခဲ့တဲ့2002ခုနှစ်ကမ္ဘာ့ဖလားပြိုင်ပွဲမှာဆီမီဖိုင်နယ်အဆီတက်ရောက်နိုင်ခဲ့တဲ့အောင်မြင်မှုရရှိထားတာဖြစ်ပါတယ်တလွင်ချမ်းရဲ့နောက်ဆုံးရသတင်းတွေနဲ့အတူအကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါရေဒီယိုတလွင်ချမ်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တတင်းလာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9နာရီမှာနားတော်တာဆင်နိုင်ပါတယ်တလွင်ချမ်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တလွင်ချမ်းရဲ့ website စာမျက်နှာနဲ့တလွင်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရေဒီယိုသတင်းတိုင်းမြေသတင်းထုတ်လွှင့်မှုတွေကိုနားတော်တာဆင်ခဲ့ကြတဲ့အတွက်ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်